တနေ့ဆန်နဲ့မတက်ပါဘူးလူပညာသမားကဘယ်လောက်ပဲ idea ကောင်းပါစေအဲဒါဆိုနောက်ဆုံးမချောဘူးပဲဖြစ်ချောတယ်ပဲဖြစ်အရန်ချောတဲ့လူပြောင်းတယ်အဖြစ်မှာချောတယ်လူပညာမှာဆမ်းမပါရင်ဘာမှမမိတော့ဖြစ်ချင်တာဖြစ်မှာလေချောရတယ်တိတ်မဆိုင်ဘူးလို့ထင်တယ်ဘာလို့သူ့ရဲ့ကံတွေဆန်းနေတက်လာရင်တော့ဘယ်ရမှလာစီလို့မရဘူးလေနန်းတို့ကအဲ့ချင်းမရောက်သေးတာအရင်တော့နန်းတွေကြတယ်ဒီ relation ဆိုပြောင်းလိုက်တာနန်းတွေဆိုတဲ့နာမည်ကအဲ့လိုနတ်နာမည်တစ်ခုနဲ့တူနေတယ်ဆိုပြီးပြောကြတယ်မပေးသင့်ဘူးအဲ့လိုမျိုးဖြစ်တယ်ဆိုအဲ့ဒါကိုကြောက်ပြီးပြောင်းလိုက်တာဒါပဲအောင်မြင်ခြင်းကတော့နာမည်နဲ့ဆိုင်ဆိုင်ပါပေါ့မြောက်ပါတော့အများကြီးလို့ဒီကနန်းကဝါသနာရဆက်လို့နေရာပဲရှိသေးတယ်။နန်းဘာမှမဖြစ်မြောက်သေးပါဘူး။ဘယ်လိုကိုလိုချင်တဲ့နေရာကိုဘယ်လိုလုပ်မှမရောက်သေးပါဘူး။စဉ်းစားအောင်ပါ။အချင်းကြိုက်ဖို့နှစ်ပေါင်းနဲ့လို့ဝင်ကြတဲ့ဆမ်မော်ကံနဲ့ဆန်းနဲ့မတက်ပါဘူးလူပညာသမားကဘယ်လောက်ပဲ idea ကောင်းပါစေအဲဒါဆိုနောက်ဆုံးမချောဘူးပဲဖြစ်ချောတယ်ပဲဖြစ်အရန်ချောတဲ့လူပြောင်းတယ်အဖြစ်မှာချောတယ်လူပညာမှာဆမ်းမပါရင်ဘာမှမမိတော့ဖြစ်ချင်တာဖြစ်မှာလေချောရတယ်တိတ်မဆိုင်ဘူးလို့လည်းထင်တယ်ဘာလို့သူ့ရဲ့ကံတွေဆန်းနေတက်လာရင်တော့ဘယ်ရမှလာစီလို့မရဘူးလေနန်းတို့ကအဲ့ချင်းမရောက်သေးတာအနန်းကအရင်တော့အနန်းလေးရတယ်ဒီ relation ဆိုပြောင်းလိုက်တာရှင်ဟာဒါကဟိုမအောင်မြင်ခြင်းအောင်မြင်ခြင်းကြောင့်နန်းပြောင်းခဲ့တာမဟုတ်ဘူးအဲ့လိုနန်းတေဘူးဆိုတဲ့နာမည်ကအဲ့လိုနတ်နာမည်တစ်ခုနဲ့တူနေတယ်ဆိုပြီးပြောကြတယ်မပေးသင့်ဘူးအဲ့လိုမျိုးဖြစ်တယ်ဆိုအဲ့ဒါကိုကြောက်ပြီးပြောင်းလိုက်တာဒါပဲအောင်မြင်ခြင်းကတော့နာမည်နဲ့ဆိုင်ဆိုင်ပါပေါ့ဒါကြောင့်လည်းအများကြီးသိနေပြောတတ်ပါဘူးနန်းဒီအစိတ်လိုချစ်စလတ်တွေမှာရမင်းဆိုတဲ့စကားကိုလည်းပါဝင်သေးဆုံးထားပါတယ်ဒီမိသားစုမစုပြဿနာကြားတဲ့ဟာဒီဘက်ကကိုစစ်မင်းရဲ့ညီမပေါ့ဟုတ်ကဲ့ရှင်ရောက်လာမယ်အခွေပုံမမူတူရပေါ့နော်ဒါကတော့အနုပညာသမားတယောက်လို့ခံယူထားလို့နားတော့အဲ့လိုဘတ်ဆိုတဲ့နားလုံးပါပဲအနန်းအတွက်ချိတ်ချက်ဖြစ်သွားမဲ့ကြာရအကုန်လုံးနားလုံးမဲ့လို့ဆုံးဖြတ်ထားတယ်ဘာမဆိုအီအီလေးနဲ့ဒလိုင်းနဲ့ပဲနန်းသွားနေလို့ရှင်လေဟိုပြိသက်တွေလည်းဒါ10ကျော်လာပြီလေအီနေလောက်ပြီအဒီကားလေးထဲမှာတော့နန်းရဲ့အရင်တော့ပုံစံတိုင်းပါပဲဒါချိတ်ချက်မဖြစ်သေးပါဘူးဘာလို့လဲညီမလေးမောင်လေးလည်းလုပ်တယ်လို့ပြောတာသူတို့ကလည်းဒါပြောမှဆိုလို့ရှိရင်တော့တကယ်တော့ကြာတယ်အာ MR4 ကတက်လက်နေရတဲ့အတိုင်းပဲရေချင်းပြင့်ပြီးတဲ့ကလေးတွေပဲခါကြတော့အလုံးလုံးရတာကလည်းအဲ့လိုအနောက်ရှက်တွေအခက်ခဲတွေဆိုတာမျိုးရှိဘူးအပင်လေးညားကြတယ်ပြီးတော့နန်းတို့ဒီအစိတ်တို့ချက်စလန်းနဲ့တွေကိုရိုက်ကူးခဲ့စတဲ့တော့ကလည်းနန်းတို့ဒီအဖွဲလေးကအပြင်မှာပါလာဝါလာလုပ်နေတာဟိုတတူရွယ်တူတွေကိုပဲပေါင်းနေကြတာအကုန်လုံးကကလေးငယ်ငယ်လေးအသက်ဆိုတာမေ့ထားပြီးအကုန်လုံးကကိုယ်လည်းသူတို့နဲ့ရွယ်တူတပတ်သူတို့တော့ချက်တော့လုံးစားချင်လို့စားနေကြတာဆိုတော့အထူးတလေ idea လို့တိတ်မဖြစ်ခဲ့ကြဘူးလေဒါတကယ်အပြင်မှာပါပြီးသားစံလေးဖြတ်တတ်နေတာပါလေစိတ်ကိုကြည့်နေတာကိုယ့်အတွက်ဒါကိုကဒါအပြင်မှာကိုယ့်အသက်ရွယ်တခုနဲ့ကလေး idea တွေလိုရတဲ့ခါကျတော့နည်းလေးရှက်မှုတလူလူလေးဖြစ်တာအဲ့ဒါတော့ပါပဲကျွန်တော်တော့ဟုတ်ဒီစိတ်ကိုသိရုပ်နဲ့အဲ့လိုမျိုးတော့မရှိပါဘူးဆိုတော့တကယ်ဟိုဘယ်လိုပြောမလဲပုံစံတွေပြီးကြတော့ဒရိုက်တာတွေကကြတော့ကိုယ့်ရဲ့ပုံစံကိုလုံးနိုင်တဲ့အရာကိုယုံနေကိုယ့်အိုက်တမ်တို့ပို့ပြီးတော့ရွေးချယ်တတ်တဲ့အခါတက်တော်မဲ့ live ဖတ်မဲ့ပြောလို့ကိုယ်ရရပါတယ်ဆက်တော့ငါအတက်နိုင်ဆုံးတာဝန်ချက်ပြီးကြတော့ဒီကားတို့ပေါ်မှာရှိတဲ့စိတ်ကတည်းကအားလုံးပါ။နန်းကိုအမြဲတမ်းအားကိုးချစ်တာခဲ့ကြရတဲ့နန်းရဲ့ fan တွေရောနန်းမချစ်သေးတဲ့ပရိသတ်တွေအားလို့ရောနန်းဒီမြန်မာနေတောက်စုပြစီနန်းတို့ရဲ့ဒီအစိတ်လိုချစ်စတဲ့တွေကိုအားပေးပြီးပါဝေယံပေးပါ။ဘာလို့ဆိုတော့နန်းတို့ဒီအစိတ်လိုချစ်တဲ့တဲ့လောကမှာမမတွေအကောလောကအစောက်ကိုစူးစမ်းထားကြပါရယ်။ဒါ drama စကားလေးတစ်ခါပါ။အဲ့ဒါကြောင့်လို့စူးစမ်းရချင်တဲ့ပရိသတ်တွေဝေဖန်ချက်ရှိအားပေးကြပါဦးလို့ဒီမြန်မာနေပြီးတော့မြစ်တာရဲ့ဖန်ပြလေးရှင်းတဲ့ချစ်စတဲ့